တရှိလိမ့်မှာတင် Apple device များအတွက် App Studio မှာဝင်ဆောင်မှုများပေးနေပါပြီ။မင်္ဂလာပါ။ပြည်ထောင်စုငင်းချမ်းရေးကော်မရှင်နဲ့မြောက်ပိုင်းမဟာမိတ်လေးဖွဲ့တို့ချင်းပြည်နယ်အရှေ့ပိုင်းကျိုင်းတုံမြို့မှာ2019ခုနှစ်ဩဂုတ်လ31ရက်နေ့နနက်7:00နာရီကစတင်ပြီးတကားပိတ်ဆွေးနွေးနေပါတယ်။အဲ့ဒီဆွေးနွေးပွဲမှာအစိုးရဘက်ကနိုင်ငံတော်တမနာရုံညွှန်ကြားရေးမှူးချုပ်ဦးစော်ထေးနဲ့ငင်းချမ်းရေးကော်မရှင်အဖွဲ့မှဒုတိယဥက္ကဋ္ဌဦးဒိန်းစော်အတွင်းရေးမှူးဒုတိယဗိုလ်ချုပ်ကြီးငင်းဦးခင်စော်ဦးနဲ့ချင်းပြည်နယ်လုံခြုံရေးနှင့်နေဆက်ရေးရာဝန်ကြီးဗိုလ်မှူးကြီးလှဦးအပါအဝင်ကော်မရှင်ဝင်များတက်ရောက်ခဲ့ကြပါတယ်။တိုင်းနယ်နဲ့မြေကြီးများဖြစ်တဲ့ NNDJB NNDAA အဖွဲ့မှဒုတိယစစ်ဦးစီးချုပ်ဦးရံဝင်ကျုံနဲ့အဖွဲ့ PSLF DNLA မှဒုတိယဥက္ကဋ္ဌတာခန့်လန့်တဲ့အဖွဲ့ ULAAA မှဒုတိယစစ်ဦးစီးချုပ်ညိုထွန်းလွင်တဲ့အဖွဲ့ KIO KIA မှဗဟုအတွင်းရေးမှူးထင်တန်းတဲ့အဖွဲ့တို့တက်ရောက်လာကြပြီးဆွေးနွေးနေကြတာပါဆွေးနွေးမှုများအပြီးမှာတော့ရလဒ်တွေကိုသတင်းမီဒီယာတွေကိုပြန်လည်ရှင်းလင်းပြောကြားမယ်လို့နိုင်ငံတော်တမနာရုံးမှညွှန်ကြားရေးမှူးချုပ်ဦးစော်ထေးကပြောကြားထားပါတယ်အခုလိုငြိမ်းချမ်းရေးအတွက်ချင်းပြည်နယ်အရှေ့ပိုင်းကျိုင်းတုံမြို့မှာဆွေးနွေးနေကြပေမဲ့ချင်းပြည်နယ်မြောက်ပိုင်းမှာတော့ဒီနေ့ဩဂုတ်လ31ရက်နေ့နနက်ပိုင်းကစတင်ပြီးဒီဆွေးနွေးပွဲပြုလုပ်နေချိန်အထိကုခိုင်မြို့အနီးမှာတိုက်ပွဲတွေဖြစ်ပွားနေကြပါတယ်ကျွန်တော်တည်င်းတင်ဆက်သူကိုဆောင်ပါ